ကျစီတဲ့ဒုက္ခမှာတန်ရရပြင်းနေခွေတိုက်ခိုက်လို့မဆုံနိုင်တဲ့ညီကိုရေပြင်းလင်းနေနာကိုရမခဲ့ချပြီယောနီတဲ့မိုတေပါခွေအတတ်မြတ်တရားလူရီမှာရှိရမယ် Yone,